လူတိုင်းလူတိုင်းကလင်းစီးပူးကျင်ကြမှာဖြစ်ပေမဲ့လေလူတိုင်းကတော့လင်းစီးတာကိုပြောမှမဟုတ်တာသိကြပါရဲ့လင်းမော်တက်ဖို့အတွက်နိုင်နေချီပြီးစောင့်ရတာတွေအပြင်တခြားအလုံးရှုပ်တဲ့ကိစ္စတွေကြောင့်သူများတွေတော့မသိပေမဲ့ကျွန်တော်ကတော့မလိုအပ်ရင်လင်းမစီးကျင်ပါဘူးဒါကြောင့်ဒီကနေ့ဗီဒီယိုလေးထဲမှာဆိုရင်လေလူတိုင်းမသိလောက်တဲ့လင်းဘော်ကအချက်အလက်တချို့ကိုဖော်ပြပေးသွားမှာပါကဲထုံးစံတိုင်းပါဗျာဗီဒီယိုလေးမစခင်မှာတော့ကျွန်တော်ရဲ့ channel လေးကိုလည်း like share subscribe နဲ့ပါဝင်ကူညီပေးကြဖို့တောင်းဆိုလိုက်ပါတယ်ဘေကင်းရေလင်းပေါ်မှာရှိတဲ့ထိုင်ကုန်တွေထဲမှာဘဲထိုင်ကုန်ကအဆိုးဆုံးလို့ဖြစ်မယ်လို့သင်ထင်ပါတယ်လေတော်တော်များများကတော့အလဲကုန်လို့ဖြေကြမှာပါဒါပေမဲ့လေတကယ်အမှန်တကယ်ကတော့အဆိုးဆုံးခုံတွေဟာလင်းရဲ့အနောက်ပိုင်းမှာရှိတဲ့ခုံတွေပဲဖြစ်ပြီးတကယ်လို့သင်သားအလဲကုန်ကိုရတယ်ဆိုရင်တော့လက်မလွတ်ဖို့အကြံပေးချင်ပါတယ်2013ခုနှစ်တုန်းကအမေရိကန်လေကြောင်းလိုင်းတစ်ခုကလင်းပြတ်ကျမှုဖြစ်ပွားခဲ့ပြီးလူတစ်ယောက်သာအသက်ရှင်ခဲ့ပါတယ်။သင်လင်းစီးနေပြတ်ကျသွားရင်မှတ်ထားမှာတစ်ခုကအသက်ရှင်မှုအတွက်ရှားခိုင်နှုန်း12မီလီယံထဲမှာတိတ်ရခိုင်နှုန်းပဲရှိရကြောင်းအသက်ရှင်မှုတအားကြီးမမျှော်လင့်ဖို့အကြံပေးလိုက်ပါရစေ။အခုလိုမျိုးလင်းပြတ်ကျရင်အသက်ရှင်မှုအခွင့်အရေးကိုမြင့်တင်မှုအတွက်ဆိုရင်တော့အလဲကုန်တွေမှာထိုင်ရတာကအခွင့်အရေးမြင့်တင်ပြီးအသက်ရှင်မှုရခိုင်နှုန်း17မီလီယံထဲမှာတိတ်ရခိုင်နှုန်းအထိမြင့်တက်လာမှာပါ။1982ခုနှစ်ကနေ2008ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့လင်းရင်ပြတ်ကျမှုတွေမှာအသက်ရှင်သူအများစုဟာအလဲခုံမှာထိုင်ကြတဲ့သူတွေပဲဖြစ်ပါရင်လင်းရင်ထိပ်ပိုင်းမှာထိုင်နေသူတွေကအသက်ရှင်နိုင်ကြီး49ရာခိုင်နှုန်းအလဲမှာထိုင်နေသူတွေက56ရာခိုင်နှုန်းနောက်ဆုံးမှဆိုရင်တော့69ရာခိုင်နှုန်းအထိရှိတယ်လို့သိရပါတယ်နောက်ဆုံးပိုင်းကအလဲကုန်ကိုထိုင်မယ်ဆိုရင်တော့မှအသက်ရှင်နိုင်ကြီး82ရာခိုင်နှုန်းအထိမြင့်တက်နေမှာသိကြပါရင်လင်းရင်မယ်လင်းရင်တွေမှာမရှိမဖြစ်လိုအပ်တာကတော့လင်းမဲတွေပါလင်းမဲတွေဟာခီးတဲ့တွေကိုလုံခြုံရေးနီလန်တွေကိုတင်ပြပေးရတယ်လို့တင်လိုအပ်တာတစ်ခုခုရှိမယ်ဆိုရင်လည်းအချိန်မီလှမ်းပြီးတော့အကူအညီတောင်းနိုင်တဲ့ဝန်ထမ်းတွေဖြစ်ပါတယ်နောက်ပြီးလင်းမဲတွေဆိုတာဟာလည်းအတော်လေးဖော်ရွေးပြီးလင်းရင်အတွက်မရှိမဖြစ်လိုအပ်တဲ့ဝန်ထမ်းတွေလို့တောင်ပြောလို့ရပါတယ်လင်းရင်မဲအလုံးဟာလည်းလွယ်ကူတဲ့အလုံးမဟုတ်ဘဲခီးတဲ့တယောက်ချင်းစီအတွက်စစ်ဆေးရတဲ့အပြင်တကားပိတ်ရတဲ့အလုံးအထိပါအဆုံးလောက်ကတာဖြစ်ပါတယ်နောက်ပြီးတချို့ကြီးကြတဲ့ခီးတဲ့တွေရဲ့ရစ်တာကိုလည်းခံရနိုင်တယ်လို့ခီးတဲ့တွေရဲ့ကိစ္စအဝဝကိုတာဝန်ယူပြီးလောက်ကင်ပေးနေရတာပါတရက်ကို၄နိုင်ကနေ၆နိုင်လောက်အထိမနာတဲ့အလုံးလောက်ကတာဖြစ်ပြီးအချိန်ပြည့်မတည့်ရနေရတဲ့အလုံးလည်းဖြစ်ပါရင်ဒါကြောင့်မလို့လင်းမဲတွေဟာလင်းရင်တွေမှာသူတို့အေးစီတတတတအနားယူလို့ရအောင်နေရာလေးတွေလှုပ်ထားပြီးအဲ့လိုနေရာတွေမှာအနားယူလို့ရှိပါတယ်တခါတလေဆိုရင်လေလင်းထိုင်ကုန်တွေအပေါ်ဒက်ခီးဆောင်အိတ်တွေထားတဲ့နေရာမှာတရီတမော့ဝင်အိတ်လေးလည်းရှိပါတယ်အဲ့ဒီအပြင်လေးမဲအလုတ်ဟာဝစ်စားရတာလည်းအဆင်မပြေပဲတတောင်းတတမဖြစ်တာကြောင့်လေးမဲအယောက်900က2020ခုနှစ်ကလေကြောင်းလိုင်းအင်ဂျီချုပ်ပေးတဲ့ကုမ္ပဏီကိုတရားစွဲပူပါရီအလိုနဲ့2023ခုနှစ်မှာတော့ဒီအမှုဟာပြီးဆုံးသွားခဲ့ပြီးလေးမဲတွေကအနိုင်ရသွားတယ်လို့လည်းသိရပါရီဟုတ်ကဲ့ပါလေကြောင်းလိုင်းတွေဆိုတာဟာသူတို့ရဲ့လေရင်တွေဟာတည့်ရတန့်ရှင်းပြီးအမြဲတမ်းတောက်ပြောင်နေသလိုမျိုးကျညာတတ်ပါရဲ့ဒါပေမဲ့တကယ်လက်တွေမှာတော့ဒီလိုမဟုတ်ပဲမြေပြင်ပေါ်ကိုတစ်ခါပြန်လဲဆင်းသက်တိုင်းတစ်ခါပြန်ပြီးတန့်ရှင်းလုပ်ပေးရပါရဲ့လေရင်မတက်ခင်15မိနစ်လောက်အလိုလောက်မှတန့်ရှင်းလုပ်တာဖြစ်တာကြောင့်အရန်ကိုမြန်ဆန်ပြီးလေရင်တစ်ခုလုံးကိုတန့်ပြန့်သွားအောင်လုပ်ဖို့ဆိုတာမဖြစ်နိုင်ပါဘူးထမင်းစားတဲ့ခုံတွေကိုတော့မှတရက်တစ်ခါပဲတန့်ရှင်းလုပ်ရတာကြောင့်အတန်းကြိုက်တဲ့သူတွေဆိုရင်တော့ကိုယ့်အကူတုပ်ဖို့အတွက်တ िश ူးကိုပါလေရင်မဲစီကတောင်းဖို့မမေ့ကြပါနဲ့ဒါရင်မကသေးပဲလင်းမော်တင်ထားတဲ့ရေတန်းဆက်တွေဟာလည်းပုံမှန်တန်ရှင်းလောက်တာမျိုးမရှိပဲဖြစ်တယ်လို့ထားတာကြောင့်တိုင်ကီကအထဲကရေပါညစ်ပတ်နေတပါရဲ့ဒါကြောင့်မလို့လင်းဘော်မှာတန်တန်ရှင်းရှင်းခန်းစားခြင်းနဲ့ဆိုရင်တော့လင်းဘော်ကဘယ်ပစ္စည်းကိုမှသွားမထီတာအကောင်းဆုံးလို့ကျွန်တော်အကြံပေးလိုက်ပါရစေဖီးအားအများဆုံးအလုပ်အလုတ်ကိုင်တိုင်းမှာကြွန့်ကျင်သူတွေရှိကြသလိုကြွန့်ကျင်စွာလုတ်ကိုင်နေသူတွေကလည်းအလုတ်ကဖီးအားတွေကိုခန်းစားကြပါတယ်အဖီးအားအများဆုံးအလုတ်တွေထဲမှာတော့စစ်သားမိသက်သမားတွေနဲ့လင်းမောင်းတွေကလည်းပါဝင်တယ်လို့အကြံပြေမှတ်ယူလို့ရပါတယ်သူတို့လက်ထဲမှာဒေါ်လာတန်းနဲ့ချီပြီးပစ္စည်းကိုလူအသက်တွေနဲ့တင်ဆောင်ပြီးမောင်းနေရတာဖြစ်တာကြောင့်တော်ရုံတန်ရုံဖီးအားမဟုတ်ပဲအတော်လေးကြီးမားတဲ့ဖီးအားကိုခန်းစားမှာပါတခုခုသူတို့အမှားရင်းလုံးမိပြီးဆိုရင်တော့လူရဲ့အသက်ပေါင်းများစွာတေဆုံးနိုင်တဲ့အတွက်ဒီအလုတ်ကိုလုတ်ကိုင်မယ်ဆိုရင်တော့အတော်လေးစိတ်အေးထားပြီးအရေးပေါ်အခြေအနေတွေမှာအကောင်ဆုံးဆုံးဖြတ်ချက်ချနိုင်တဲ့လူတွေနဲ့ပဲတင့်တော်တဲ့အလုပ်တစ်ခုပါလင်းမှုအချင်းချင်းစကားများတာပင်မဖြစ်ရအောင်လဲလေချောင်းလိုင်းတွေကလင်းမှုတွေကိုဘသူနဲ့တွဲပြီးလင်းမောင်းကျင်လဲဆိုတဲ့စာရင်းကိုဖြည့်ခိုင်းလေရှိပြီးအမြဲတမ်းတစ်လတစ်ခါ update တင်ခိုင်းနေလို့လည်းသိရပါတယ်ဒီအချက်ကတော့လင်းမောင်းလုတ်တဲ့လူတစ်ယောက်ရဲ့အလုပ်ရဲ့အားသာချက်လို့ပြောလို့ရပါတယ်ကိုမမြင်ရတဲ့မျက်နှာကိုလုပ်ငန်းခွင်မှာကြည်နေစရာမလိုအောင်ကြိုတင်စီစဉ်ပေးထားတာပါ
ဒီလိုမျိုးစီစဉ်ပေးထားတယ်ဆိုတာဟာလည်းအကြောင်းမှမဟုတ်ပဲ2000ခုနှစ်တုန်းကရုရှားလေကြောင်းလိုင်းတစ်ခုမှာလေမှု2ယောက်ရန်ဖြစ်ပြီးလေရင်ပြတ်ကြမလို့ဖြစ်ခဲ့ပူပါတယ်။ဒါကြောင့်မလို့ပဲဒီအစီအစဉ်တွေကိုထည့်သွင်းခဲ့တာဖြစ်ပါတယ်။ခရီးဆောင်အိတ်တင်ဟာလေရင်စီးပြီးခရီးသွားတော့မယ်ဆိုရင်ခရီးဆောင်အိတ်တွေဆိုတာမရှိမဖြစ်လိုအပ်တဲ့ပစ္စည်းတွေကတခုပါ။ခရီးဆောင်အိတ်တွေမှာကွဲလွယ်တဲ့ပစ္စည်းတွေမထည့်ဖို့အတွက်တော့ကျွန်တော်အကြံပေးလိုက်ပါရစေ။ဒီလိုမျိုးအကြံပေးတယ်ဆိုတာဟာလည်းအကြောင်းရင်းရှိပါတယ်။လေဆိပ်ဝင်တန်းတွေဟာအားလုံးခုလိုမျိုးမြင်တွေ့နေရတဲ့အတိုင်းခီးဆောင်အိတ်တွေကိုရွှေ့ပြောင်းရမှာညင်ညင်တတနဲ့လှုပ်ပြစ်တာကိုတွေ့ရမှာပါ။ဒါကြောင့်မလို့ခီးဆောင်အိတ်တွေထဲမှာကွဲလေတဲ့ရေမွေးပလွင့်တွေထည့်သေးသွားမယ်ဆိုတာကိုရှောင်ရှားစေချင်ပါရဲ့။တခါတလေသူတို့စိတ်တိုးတဲ့အချိန်မျိုးနဲ့တိုးမယ်ဆိုရင်တော့အညှိုးနဲ့လှုပ်ပြစ်တာကိုခံရမှာပါ။တခြားနိုင်ငံလေကြောင်းလိုင်းတွေကတော့ခီးဆောင်အိတ်တွေပျက်စီးသွားရင်ပြန်ပြီးရောပေးတဲ့စီးမြင့်တွေရှိပေမဲ့လည်းကျွန်တော်တို့နိုင်ငံမှာတော့ရောကြီးရဖို့အတွက်မစင်စားပါနဲ့။ဒီလိုမျိုးစကားတော့ပြောမယ်ဆိုရင်လည်းတင်စကားများတာပဲအဖတ်တင်ပါပါအခုလိုမျိုးညင်ညင်တာနဲ့လှုပ်ပြတဲ့ဆိုတာဟာလေလေချောင်းလိုက်ခီးစဉ်တစ်ခုမှစီနင်းသူအရမ်းများတာကြောင့်အခုလိုမျိုးတေချာလုပ်ဖို့အတွက်အချိန်မရှိတာကြောင့်လည်းဖြစ်ကောင်းဖြစ်နိုင်ပါ रे ငတ်တတာလေရင်တွေမှာနောက်ထပ်တွေ့ကြုံရမယ့်ပြဿနာတစ်ခုကတော့လေရင်ခေါင်းကန်းကိုငှက်တွေဝင်တိုက်တဲ့ပြဿနာပါ။ကမ္ဘာပေါ်မှာအလုံးကြုံဆုံးလေရင်တွေနဲ့ရှင်းလိုက်မယ်ဆိုရင်တော့အတော်လေးသေးတဲ့ငှက်တွေကိုကြောက်ရတာကလည်းပြဿနာတစ်ခုပါ။တကယ်လို့များငှက်တစ်ကောင်ဟာလေရင်အင်ဂျင်နဲ့ဝင်တိုက်မိမယ်ဆိုရင်တော့အင်ဂျင်တစ်ခုလုံးပောက်ကွဲသွားနိုင်ပါ रे။ FAA ရဲ့သတင်းပေးပို့ချက်အရကတော့နယူးယောက်ကလေချောင်းလိုင်းတွေဟာတစ်နှစ်ကိုငှက်ဝင်တိုက်မှုအကြိမ်ပေါင်း493ကြိမ်ခန့်ကြုံတွေ့ရကြောင်းသိရပါ रे ။အကောင်ကြီးကြီးငှက်တွေသာဝင်တိုက်မယ်ဆိုရင်တော့လေရင်ဥပိုင်းခြိုက်ဝင်သွားနိုင်တာဖြစ်နိုင်ပြီးအတော်လေးကိုထိခိုက်ပျက်စီးတာကိုမြင်တွေ့ရမှာပါ။ဒါပေမဲ့လည်းအထိခိုက်မရှိလေရင်ဆင်းသက်နိုင်တာကိုပဲကျေစုတင်ရမှာပါ။ခရီးဆောင်အိတ်မှားခြင်းလေချောင်းလိုင်းတွေထဲမှာအဖြစ်အများဆုံးပြဿနာကတော့ခရီးဆောင်အိတ်တွေမှားယူသွားတဲ့ပြဿနာပါ။ဒါဟာအများအားလို့ကြုံတွေ့နေရတဲ့ပြဿနာဖြစ်ပြီးခီးတဲ့တော်တော်များများကလည်းဒီလိုပြဿနာမျိုးကြုံမှုတယ်လို့သိရပါတယ်။ဒါကြောင့်မလို့ဒီလိုပြဿနာမျိုးမကြုံရလေအောင်တင်းရဲ့ခီးဆောင်အိတ်ကိုတင်းတယောက်ထဲသာတည်နိုင်တဲ့ပုံစံအမှတ်အသားတွေပြုလုပ်ဖို့အတွက်တိုက်တွန်းချင်ပါတယ်။နောက်ထပ်ပြဿနာတစ်ခုကတော့ခီးဆောင်အိတ်တွေမှာလူရဲ့ခန္ဓာကိုယ်အစိပ်ပိုင်းတွေတည်ဆောင်တဲ့ကိစ္စဖြစ်ပြီးဒီကိစ္စဟာတရားမဝင်မှောက်ဖို့ကူတာလည်းဖြစ်ပါတယ်။ဒါပေမဲ့လည်းတရားမဝင်ဆိုပေမဲ့လည်းဆရာဝန်လက်မှတ်နဲ့တကွာလိုအပ်တဲ့အထောက်အထားပြည့်စုံနေဆိုရင်တော့တည်ခွင့်ရှိပါတယ်။လူရဲ့ကိုယ်ရင်းအင်္ဂါတွေခန္ဓာကိုယ်အစိပ်ပိုင်းတွေတည်ဆောင်တာကိုတော့လင်းဘောကခီးတဲ့တွေကိုအတိပေးမှမဟုတ်ပါဘူး။တကယ်လို့များတရားဝင်ခွင့်ပြုချက်နဲ့အလောင်းတစ်ခုလုံးတဲလာမယ်ဆိုရင်လေတင်းတို့တော့တီးလိုက်မှာမဟုတ်ပါဘူး2014ခုနှစ်ကနေ2019ခုနှစ်အထိလေရင်နဲ့ကိုရင်းအင်္ဂါတည်ယူမှုပေါင်း190အထိရှိခဲ့တယ်လို့တောင်သိရပါတယ်အိမ်သာကဲလေမော်မှာလည်းအိမ်သာတွေရှိပြီးဒီအိမ်သာတွေကတော့လောချလို့မရပါဘူးလောချဖို့ခလုတ်လေးတွေပေးထားပေးမယ်လေတကယ်တမ်းတော့အိမ်သာထဲမှာလူရှိကြောင်းသတိပေးရုံသာဖြစ်ပြီးတကားကိုဆွဲဖွင့်လို့ရပါတယ်ဒါကြောင့်မလို့အိမ်သာတက်မယ်ဆိုရင်တော့သတိထားဖို့လိုပြီးအကြကြီးလေးရင်မစီရဘူးဆိုရင်အိမ်သာမတက်တာအကောင်ဆုံးပါအသက်ရှူမတ်တကယ်လို့များလေးရင်ပြတ်ကြမယ်ဆိုရင်တင်းအေးဆုံးကြုံရမယ့်လောက်ရက်ကတော့လေးရင်ပြတ်ကြမှုမှာရုတ်တရက်ဖိအားတွေများလာတာကြောင့်အသက်ရှူမောဖြစ်ပြီးရုတ်တရက်သတိမေ့သွားမှာပါဒါမျိုးကလေရင်ပြတ်ကြမှာမဟုတ်ပဲလေရင်ပြန်တာမြင်းလာတဲ့နဲ့အမျှလေဖိအားများလာပြီးခန္ဓာကိုယ်အတွင်းလေဖိအားနည်းသွားမှဖြစ်တာကြောင့်ရုတ်တရက်အောက်ဆီဂျင်ပြတ်သွားတာမျိုးဖြစ်နိုင်ပါ रे တကယ်လို့များဒီလိုမျိုးဖြစ်ပြီးဆိုရင်လည်းစိတ်ပူစရာမလိုပါဘူးသင်ရဲ့ခေါင်းပေါ်ကကျလာတဲ့အောက်ဆီဂျင်မတ်ကိုတက်ပြီးအသက်ရှူနေရုံနဲ့ရပါ रे လေစီကြောင်ကဲဆက်လက်ပြီးနောက်ထပ်လေရင်စီးတဲ့သူတွေကြုံတွေ့ရမယ့်အရာကတော့လေရင်ခုန်တဲ့အချက်ပါလေရင်အတက်အစင်းတွေမှာအဖြစ်များပြီးတခါတလေမှာတော့လေရင်မှာပြန့်တန်းနေတော့လေစီးကြောင်ခက်ကြက်နဲ့ကြုံရတဲ့အခါမျိုးမှာတွေ့ရတပါးရင်တကယ်လို့များဒီလိုမျိုးလေရင်ခုန်တာဟာတဖြည်းဖြည်းဆိုးလာမယ်ဆိုရင်တော့ဆူတောင်းထားဖို့အကြံပေးချင်ပါတယ်လေစီးကြောင်ကြံတာနဲ့ပတ်သက်ပြီးလေရင်တွေကဘာမှလုံးလို့မရသလိုပူပူဆိုးလာပြီးလေရင်ကိုပြတ်ကျတာမျိုးလည်းဖြစ်သွားနိုင်လို့ပါအစားအစာများလေချောင်းလိုင်းတွေနဲ့ပတ်သက်ပြီးတော့မှလေမောမှာကျွေးတဲ့အစားအသောက်တွေတော်တော်များများကတော့ကောင်းကြပါရယ်အထူးတန်းနဲ့ပထမတန်းမှာစီမယ်ဆိုရင်ရိုးရိုးတန်းမှာဆိုရင်တော့အစားအသောက်တွေကတက်ပြီးကောင်းမှာတော့မဟုတ်ပါဘူးအရင်ခေတ်တုန်းကကျွေးတဲ့အစားအသောက်တွေကတော့ပိုကောင်းပြီးအခုခေတ်မှာလေချောင်းလိုင်းတွေကကုန်ကျစရိတ်ကိုရှော့ချတာကြောင့်တဖြည်းဖြည်းနဲ့အစားအသောက်တွေညံလာကြပါရယ်ပ
ထမဦးဆုံးလေးချောင်းလိုင်းကတော့1938ခုနှစ်မှာစတင်တာဖြစ်ပြီးနောက်ထပ်ထူးခြားချက်အနေနဲ့ကတော့လေးချောင်းလိုင်းတွေဟာလေရင်လက်မှတ်တွေကိုဈေးတင်ကြလို့တင်ခွင့်မရှိပါဘူးတတ်မှတ်ထားတဲ့လေးချောင်းလိုင်းအရာတတ်မှတ်ထားတဲ့ဈေးနှုန်းကိုသာကောက်ခံရပြီးပုံမကောက်ခံမိရင်တော့ဒဏ်ရိုက်ခံရမှာဖြစ်ပါရင်ဒီတော့လေးချောင်းလိုင်းတွေမှာကျွေးတဲ့အစားအစာဆိုတာဟာလေတင်ရဲ့လေရင်လက်မှတ်ဖို့မှာထဲကောက်ထားတာမဟုတ်ပဲသူတို့လေးချောင်းလိုင်းကိုစီးနှင်းလာအောင်လှုပ်ပေးတဲ့ service တစ်ခုပဲဖြစ်ပါရင်ဟုတ်ကဲ့ပါကျွန်တော်ခုတင်ဆက်ပေးခဲ့တာတွေကတော့လေရင်စီးမဲ့သူတွေမတည်သေးတဲ့လေရင်ဘောကလှိဝတ်ချက်တချို့ကိုစူးစီးတင်ဆက်ပေးခဲ့တာပါဒီအစီအစဉ်လေးကိုသဘောကျလိုက်မယ်လို့လည်းထင်ပါတယ်မနက်ဖြန်တွေမှာလည်းဘလို့အကြောင်းအရာတွေဆက်လက်တင်ဆက်မလဲဆိုတာကိုစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်